မြန်မာစကားကောင်းတွေနဲ့တခြားစိတ်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့ On Theory Entertainment Channel ကို Subscribe လုပ်ထားနော切り食べや。ん？もうじゃ。もうじゃ。いや。なおかんなきゃ。もうぞ。もうぞ。下下下。もうぞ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 。底下。西都。ဥဒေါ်လည်းနေနေမြာအလုပ်တွေကိုရှော့တင်နေယောဂါမတက်တာတဲ့ပြင်ပို့ပြီးတော့တော့ဆိုးလာဖြစ်နိုင်အလုပ်တွေအားလုံးရက်ပြီးစေုံတအနာယူတင်နေစီတွေဟိုမင်းပြည်ကုမ္ပဏီကိုသွားပြီးတော့လေမင်းပြည်ရဲ့လက်ရှိအခြေအနေကိုသွားပြီးပြောပြလိုက်တော့ဟိုလူကရယ်သွားတော့ဖုံးမဆက်နဲ့တက်လာဟုတ်ကဲ့ဘိုင်ခန်ဟုတ်ဟာဘိုင်ခန်လေကျွန်တော်တောင်လို့ရှိနေပဲကျွန်တော်သွားပါဘူးစီတူလေးရောင်ငါသွားလိုက်ဟိုသေးဘူးလေကွာမင်းကမင်းအမေစီဖုံးဆက်အောင်မယ်လေမင်းအမေကမင်းစကားလည်းလူစကားမှယုံတာမဟုတ်ဘူးဒီပစ္စည်းရလေမဆန်းတို့ညီမအရင်ဆုံးပြနော်ဘယ်သူမှမပြသေးဘူးဟုတ်ကဲ့ပါပြည့်စုံတယ်ဒါလေးပွဲဖြစ်ပြီးရင်တော့ဒီထက်ကောင်းတာလေးတစ်ခုထပ်ပြအောင်ပါအမလေးကြည့်ရပါဘို့ဟယ်လိုအမေလားဟေးတာကြီးဟုတ်တယ်ခုနလေးတာကြီးအကြောင်းပြောဘူးတာကြီးဖုန်းဝင်လာပြောတာကြီးပြောအဖေဘူးလဲလို့ဟင်เฮ้เสี่ยวไม่ขอล่ะเสี่ยวก็တော့ย่องနေပြီဟိုဒါပေမဲ့အမေပြန်လာဘူးကောင်းမှနဲ့တူတယ်เอ๊ะအမေအမြန်ဆုံးပြန်လာခဲ့မယ်เนาะตาကြီးเนาะตาကြီးတခြားဂျူးဆက်နေเนาะตาကြီးကြလားဟုတ်ကဲ့ပြီစိတ်ကြောင်းတော့နော်မေးเอ๊ะဒါပဲကျမအမျိုးသားမျိုးမူးလဲကြလို့တယ်ဒုက္ခကျမပြန်မဖြစ်တော့မယ်ဟိုမနေ့ကပြန်မဖြစ်မှာပါဟိုလေလက်မလို့ဘို့အသိရှိရမလားရှိပါတယ်အဲ့ဆိုမနေ့မနေ့ပြန်ပြန်လို့လေလက်မလို့ပြေးကြပါလားโอ้อะติจาซุนเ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 นโอเนโอดีนี่อ่ะเองกาสมมุติแผ่นอ่ะกูตุกูชิเป็ดฮะมันได้แผ่นเป็ดตะ
ရဲ့ကြီးအမေမလို့ပါနဲ့မလို့ရတယောက်ကလည်းနှစ်ယောက်ဖြစ်နေမယ်ကျမလေးနဲ့ပြန်မဆိုတော့လေမဖြစ်မဖြစ်မနဲ့ပါပြန်သားရဲ့ကြီးကျမပြန်လို့ဖြစ်ဘူးအဲ့တော့တပတ်ခါပါမယ်ကျမပြန်တော့မယ်တပတ်ခါလေးလက်မှတ်လေးကျမကိုကျေးဇူးပြုပြီးလုပ်ပေးကြပါနော်ဟိုဒီပစ္စည်းတွေတော့ကျမတို့အယောင်ရဲ့ဆိုင်လို့ကိစ္စဆိုတော့မဆန်းလို့ယုံကြည်တယ်မဆန်းလို့ဆိုတော့ထားခဲ့လိုက်မယ်နော်ဟိုကျမကပြီးမှဖုန်းပြန်ဆက်အယောင်ရဲ့ကိစ္စတခုလုံးရှိရနော်ကျမပြန်ကိုဆိုရှင်မှာတော့အဲ့အကြောင်းကိုပြောလိုက်တယ်။ तू ကဒါကြီးသိနားလေတာမဟုတ်ဘူး။ဟိုအရေးကြီးလို့ရှင်ကျမမပြန်ဆက်မယ်။နော်။စိတ်ချစိတ်ချ။ဟုတ်ပြီဟုတ်ပြီ။ပြန်ပြသရမ်းဖြစ်တယ်ဗျာ။ခါနေတော့ညောက်ပါလေလေ။စုံမစုံတတ်တယ်မြန်တို့ရဲ့။နေရမိဘနှစ်ပါးတော့မရှိတော့ဘူး။အွားနဲ့နေနေရတယ်။အဲစီစုကြတော့လေမိစုံဖားစုံညီကိုမောင်နှမတွေနဲ့နေနေရပါမယ်။မိသားစုကြတဲ့မှာအချင်းကြံတဲ့လူတယောက်ဟာငါတော့ဟာနေတို့နှစ်ယောက်ကိုမြ мян ချစ်မြ мян ညာမြ мян လက်ထပ်ပြီးကလေးတွေအများကြီးမွေးစေခြင်းပြီ။ဟာနေရလဲရှက်စရာကြီးဘာကြီးပြောနေတာလဲ။ငါနေစကားကောင်းပြောနေအောင်မလို့နားထောင်မလို့။ဟိုငါနေတို့နှစ်ယောက်ကိုငါဖြစ်စေခြင်းတာကိုပြောပြတာဟာ။နင်ပြောသလိုတော့မဖြစ်နိုင်ဘူးအော်တို။သူ့ဘက်ကတော့မသိဘူး။ငါဘက်ကတော့မဖြစ်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ငါတသက်မှာတယောက်တည်းပဲချစ်ချင်တာ။အဲ့ဒီတယောက်တည်းကိုပဲလက်ထက်ချင်တာအဲ့ဒီလူနဲ့ပဲသေးတဲ့အထိရုံးမြစ်ကြပေါင်းချင်တာငါတခြားမိန်းကလေးလိုမျက်မျက်ဆဆရွေးချယ်ခွင့်ကမှမရှိဘူးလေငါဆုံးဖြတ်ချက်မှားသွားရင်ငါဘဝတစ်ခုလုံးသွားမှာစီတူမှာအဖြစ်ပြောစရာမရှိပါဘူးဒါမဲ့ငါဆုံးဖြတ်ချက်ကိုမြ мян ချောက်ဖို့မသိဘူးလို့အဆောင်ကတော့တွေးမိရတာဒီနေ့တော့ဆုံးဖြတ်ချက်ကိုအပီးပိုင်ချတော့မယ်ဆိုပါတော့ဟင်ဟုတ်တယ်သူနဲ့နည်းနည်းပါးပါးလိုအပ်တာလေးတွေဆွေးနွေးပြီးလို့ရှင်ငါတို့ဖြေပေးမလားလို့အားကြောင့်ငါဒီမှာလာဆောင်နေတာဟုတ်ပြောရဆိုတော့ဘာစီရဆိုင်လားありがとうさらに。哎呀，彪。啊？哎。一把。啊，来来，开来。给妈妈耶。စီသူကတော့သူ့ဖေရုပ်ရည်မူးလဲကြပါလို့လေဒီနေ့မလာနိုင်တော့ဘူးလေအဲ့တော့မမပေးမယ်ဆိုတဲ့အဖြေကိုရဲအကန့်အသတ်မရှိတာရွှေဆိုင်လိုက်ပါတော့ဗျာငါဒီလမ်းကစားပြတော့ငါပြမူးလဲတော့ငူးချိန်တရင်မြန်ဟဲ့မင်းတို့စကားလုံးမပြောနဲ့ဘာအေးငါဒီနေ့မလာဖြစ်မယ်မနေ့ကရောက်လာမင်းတို့ဆောင်Thank you.
ီသူနှစ်နာရီထိုးလေသုံးနာရီကျော်ပြီဘာလို့လုံးအေးသေးလဲကျွန်တော်အဖေကိုစိတ်မချလို့စောင့်နေတာပြေးပါမဖြစ်ပါဘူးပြောတာဖြစ်နေတယ်မင်းပြေကြမှာယူငါအားမရမင်းပြေဆိုတာလေလူတစ်ပတ်သားစိတ်ဆင်းရဲမှာဟုတ်တမတန်ဆိုရင်တက်တဲ့လူကိုအဲ့ဒါကြောင့်သူ့ဝေဒနာကို तू မျိုးသိထားဖို့ရတယ်ကွာအရှင်တော့လည်းခုလိုပဲခဏခဏဖြစ်ဖို့ရတယ်ဘာကြီးခိုင်းရဲ့ဒါပေမဲ့ဒီတစ်ခါအဆိုးဆုံးပဲဖေဘလောက်ပဲဟန်ဆောင်တာဟန်ဆောင်တာဖေအိမ်မောကြသွားတဲ့အချိန်မှာဖေခံစားနေရတဲ့ဝေဒနာတွေကိုဟောဒီမက်ဆီနဲ့ကျွန်တော်မြင်လဲရတယ်ဘာကြီးခိုင်းငါတို့လည်းချိန်လို့မင်းကိုမအိဖဲနဲ့စောင့်နေတာမမလေးလည်းကွာဒီချိန်ကြမှာမန္တလေးသွားတယ်ဒီအကြောင်းရောင်းဝယ်မလို့လေထမင်းစားနေရတဲ့ဥစ္စာဆရာလေးတာတည်ဒုက္ခမယောင်ရစီလူဆိုအဲ့ဒါပဲတကယ်တမ်းကြောက်ရောင်းဝယ်လှုပ်ချင်တာကနင်းနေရပါကွာဒါဆိုဘာဖြစ်လို့သွားတာလဲဟုတ်သူသားကြီးသီဟအတွက်မိမဆက်ပေးခြင်းလို့သွားတာဟေးဓမ္မသူသားကြီးသီဟအင်ဂျင်နီယာဘွဲ့ရပညာရက်ကြီးကျမတို့ဘလောက်အားကိုးရတယ်ဆိုတော့အကြောင်းတော်ချောင်းတက်ချောင်းတွေပြောခြင်းလို့သွားတာကွာဟဲ့ငါညီမအကြောင်းငါသိတယ်သူသားကြီးအတွက်ကူလေဆွေကြီးမျိုးကြီးတွေကမိမရှာဖို့သွားတာဟေးမဟုတ်သေးပါဘူးဘာကြီးခိုင်ရယ်ကိုတင်ကတယောက်တည်းမှသူ့သားမဟုတ်ပါဘူးဗျာစီသူဟောသူ့သားမဟုတ်ဘူးလားမတူဘူးကွာမတူဘူမဘူးအမားတခုလောက်ပဲမနေရှင်းပါလို့အမားတခုလောက်လောက်ထားတာဘာမှမလုပ်ပါဘူးမာရီလည်းဘာမှမလုပ်ပါဘူးဖြစ်နိုင်တခုလောက်တော့အမားရောရှိလို့နော်ကျမအာဝါရနေတယ်ပုဂ္ဂိုလ်ကကျမကိုပြောနေအမားတခုလောက်ရှိမှစစ်မှဖြစ်မှာဖြစ်ပါဘူးကိုကိုလည်းစစ်မှအောင်ရမှာကိုကိုလည်းစစ်မှရမှာစိတ်မချဘူးအိမ်မှာမရှိရတယ်လေဒီမှာနဲ့နဲ့နဲ့ကောင်ပြဲသားတယ်နော်လူသားနဲ့သားကြပါပုဂ္ဂိုလ်နဲ့သားလို့မရဘူးတခုဖြစ်နေတော့ပြဲထားတယ်ပြဲသားပြဲသားဖျက်ဖျက်ဖျက်ကြပါဘာအမားရှိလဲဘာအမားရှိလဲတော်တော်ကြီးဝေးပန်းညာဟုတ်ပြီ30နှစ်ခွန်းဟဲ့ဟဲ့ဒီမှာပန်းရတဲ့ချောင်းကျွမ်းပြရတဲ့ကျိုးနေတယ်မနီအဲ့ဒါဘလို့ဖြစ်ရတာရောဟဲ့သိချာဆုံးတော့ဒီမှာတင်းကျွမ်းနေတဲ့ထမလို့ပြောထားတယ်အခုကျွမ်းပြကျိုးနေပြီအဲ့ဒါကြောင့်မာရှိပါတယ်လို့ပြောနေအကုန်လုံးကိုဇက်လက်ရောက်ခရရလားဟိုမှာလည်းအကျောင်းဝယ်မဖြစ်ခဲ့ရဘူးအမလေးပုဂ္ဂိုလ်သူပုဂ္ဂိုလ်များတွေတင်ပြီးတော့ခွင့်လွတ်ပါအမိုင်မလေးကိုခွင့်လွတ်ပါခွင့်လွတ်ပါခွင့်လွတ်ပါအားလုံးပြင်ဆင်ပါမယ်ဗျာပြင်ဆင်ပါမယ်ပြင်ဆင်ပါမယ်ဗျာလုံချာတယ်မနီရောအဲ့လိုမျိုးနော်ချက်ချင်းလေးအခုချက်ချင်းလေးဟုတ်ကဲ့မလဲလိုက်ပါမယ်မမေဘာလို့ဘယ်နေနေလဲနော်ကောင်းတာမို့မလေးလေးသမီးလေးအမြတ်ပြန်လာကတော့ငါသမီးလေးချင်းကိုအော်ရမှမင်းကငါသမီးချင်းမှာဟဲ့အခုမှမင်းမှာငါမင်းတို့ဖေကိုတရိရတယ်မင်းတို့ဖေရောဟဲ့ဘယ်ချင်းခံရလဲကြောင်းရေယောက်ျားရေယောက်ျားဘလို့နေလဲအမလေးစိတ်ပူလိုက်တယ်ယောက်ျားဟဲ့ဘလို့နေလဲဘယ်ရတဲ့တော့ဝိုင်းနေဆရာမရပါလို့တည်တာအော်ဆရာမအဖေအေးအေးဆေးဆေးနားယူစီခြင်းနဲ့ကဲအနားယူရမယ်တဲ့ကိုစော်ကြီးအေးအေးအေးဆေးဆေးအနားယူဘာလို့မလိုရတော့နော်နော်ဘာဟိတီဟာလေလေဟိုကိုစော်အလုပ်ကိုလွယ်ပြောင်းလုပ်လို့ရတယ်သူ့ပဲလွှဲပေးလိုက်ပေါ့နော်ဒ
ီလိုတွဲတဲ့ကိုတွဲပစ်လို့ပြရှင်မလဲအချင်းရိုးတွဲမှာသားကြီးကကိုစိုးရလို့ကိုဘယ်နားနေနိုင်ပါ့မလဲဟိုဘာလို့နားမလဲကမတော်သားကြီးကမှအင်ဂျင်နီယာဖွဲ့တော်ကြားပြီးဥစားဒီကလေးကတည်းကသူအကောင်လုံးနေပါတယ်ဒီမှာဒါကောင်းတဲ့စိတ်အေးအေးထားဒါလည်းအကုန်လုံးတော်ပဲစစ်စစ်ပဲတော်တော်စစ်စစ်ပဲနော်ဟဲ့နေစမအောင်နေပါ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 အောင်ဟဲ့ကိုကြီးခိုင်မောင်ရှိစီတူော်ကျွန်တော်တို့သတိမထားမိဘူးမလေးကိုကြီးခိုင်အတွေ့လားကိုကြီးကတော့သူ့တငယ်ကြီးစီသွားလို့ပြောသွားတာတွေ့တယ်မလားအဲ့ဒါပြောတာပေါ့ဒီကောင်လေးကလေအတ္တသမားတကွေကားသမားပါလို့မိသားစုရေဘာမှထင်မစင်သားဘူးဒီကောင်လေးကမွေးကလေးအောင်အကျိုးမပေးနဲ့ဘာလဲမမကစီသူ့အလိုမလိုက်နဲ့တော့အရင်မပေးနဲ့တော့တို့ချက်ကိုကြီးခံလို့အရချိုးကနေတော့မှာဘာလို့ခါလို့မှန်းသူမိသားစုရေပါရမဲ့တော့ဖေခုလိုကျမ်းလာရေးကျုပ်တဲ့နေကွာဖေကိုနားပေးပြီဒီတော့သူတောင်းနေအားလုံးမာတယောက်နဲ့ယူပြတဲ့ချင်းအာတာသိကောင်းလည်းကြံပဲမင်းမအဲ့လိုမျိုးစိတ်ဓာတ်မျိုးရှိရင်အဲ့လိုဖြစ်အောင်ကြိုးစားလိုက်ပါဘာဆန်းလဲအေးအဲ့လိုဖြစ်ဖို့ဆိုတာငါအမေရဲ့အားပေးယုံကြည်လက်ခံဖို့ကလိုသေးတယ်ကွာဟာမင်းမရမင်းကောင်းတဲ့လို့လုပ်တာပဲကွာ။ဘာလက်မခံကြအကြောင်းရှိတယ်။ငါ့အမေကငါ့ကိုထင်မကြည့်ဘူး။မယုံကြည်ဘူး။ပြီးတော့ငါ့ကိုမချစ်ဘူး။ခါတခါကွာငါငါ့အမေရဲ့တာအရှင်မှာဟုတ်ရဲ့လားလို့မတွေးသေးနဲ့အတွေးလို့တော့တွေးမိရတငယ်ချင်းမင်းရလေကွာသားသမီးကိုမယုံကြည်ဘူးဆိုတဲ့အမေတော့ရှင့်ရင်ရှိလေသားသမီးကိုမချစ်ဘူးဆိုတဲ့အမေကတော့ရှိပါဘူးငါ့အမေကငါ့ကိုမချစ်ဘူးလို့ပြောနေတာမဟုတ်ဘူးကွာငါ့ကိုငါ့ညီငါ့ညီမသူ့ကိုချစ်တော့လို့အော်မချစ်တာတေးကြ။ဒါများလွဲသွားတဲ့တကယ်ချင်းရ။မင်းမေကမင်းကိုသားသမီးချင်းအတူတူဘာဖြစ်လို့တန်းတူညီကိုမချစ်တာလဲဆို။ကြည့်တည်အောင်စူးစမ်းလိုက်ပေါ့ကိုကြောက်ကြောက်ရဘွာကြောက်ရဘွာနမရိုးစောင်းမြော်လို့နေပါလေဟောရဘွာပြောရဘွာဟေးနတ်နဲ့နကမလဲစားနဲ့နော်မလဲစားပါဘူးမလဲစားပါဘူးဒီအိမ်ရဲ့စီးပွားရေးကြီးပွားရေးမှန်သမျှကိုကိုကြီးစောင့်ရှောက်ပေးနေတာဟေးဟောယုံကြည်စစ်ကြလာပါတယ်အားကိုးပါတယ်ကိုကြီးကျော်ရဲ့အားကိုးပါတယ်အားကိုးပါတယ်နမတော်ကြီးမှန်ပါဗျာမှန်ပါတလိုက်ဆံမွေးထားတယ်ဘောခွေးတကောင်တော့မွေးလို့ပါတယ်ကိုတော်တော်ကတော့အမဲလုံးမိတော့သေသွားပါပြီဟင်ညီဘွားဘယ်လိုစကားတွေပြောနေတာတုံးခေအဲ့ဒီတလိတ်ဆံကိုပြောတာမဟုတ်ဘူးခေငါနှမတော်ကြီးကိုတိုင်းကိုလလွယ်ပြီးဆယ်လဖွားခဲ့တယ်တလိတ်ဆံကိုပြောတာကွာမမဘယ်ကဘယ်ကောင်ဝေးတာလဲညီမရှုံမင်းနဲ့ငါမသာသားတုံးရုံနဲ့တမိကျောက်ဒါပဲရှိတာလေငါဘယ်လိုကဒါမွေးဘူးလို့ဟုံးလေးဖားရှုံမင်းအဲ့တော့ဟိုနံမတော်မမွေးဘူးပါဘူးကိုရောကြီးဖျား။ဒီတော်တော်နှုံမှလား။ဟင်?ဒါလောက်တုံနှုံရလားနံမတော်ကြီးရဲ့။ဟုတ်အမေရှိပါတယ်။ဘွေးကျော်ဖျား။တလိတ်ချံဆိုတာဒီပင်လူမဟုတ်ဘူးဟဲ့။ချင်းတဲ့ကိုပြောတာဟဲ့။ဟင်။ဟဲ့တိဟာတာကြီးကိုပြောတာ။အပရိမန်တဲ့တာကြီးပါ။တာကြီးတိဟာပါ။တာကြီးတိဟာပါဗျာ။အေးအဲ့ဒီတိဟာကိုအတိတ်ဘဝတုန်းကဟောဒီကနံမကြီးနဲ့ကိုကြီးကျော်နဲ့လူဘဝရောက်အောင်လို့ဒီအချိန်ထိဆွဲခေါ်လာတာ။ကိုကြီးရဲ့သား။ကိုကြီးချော်နေ။ဟိုကနေရတဲ့သားလေအတိတ်ဘဝနဲ့သား။ချက်ဒီဘဝနဲ့ဆောက်ရှောက်ဖို့ကိုရောကြီးကပေးထားတာ။ကိုကြီးချော်ပေးထားတဲ့အမလေးဒါကြောင့်နတ်မရတဲ့သား။လက်ကောင်းတဲ့သားတော်။မမရတဲ့လက်ကောင်းတဲ့သားပါဗျာ။အေး။အ
အချိန်ကြပြီနှမကြီးအချိန်ကြပြီအချိန်ကြပြီခါတပေါင်းနှောင်းတကူဟဲ့စီးပွားရေးကြီးပွားရေးရမှာအစတီဟာဆိုတာသေးသေးတိမ်တိမ်နည်းနည်းရရမဟုတ်ဘူးနော်နောက်ဆိုချင်တဲ့နည်းပေချောင်းလို့ပေရင်ဆဲမှာပေရင်ဆဲမှာရေရေမှာတော့တောက်မှဖြစ်မယ်အဲ့ဒါအကောက်ပါလေခွင့်ပေါ့ဗျာမန်းသာသာပေရင်ဆဲတူအောင်ပေရင်ဆဲမြတ်တူအောင်我说这张嘛，哎，安慰吧，嘿，安慰吧，啊，对，好吧。哎，我让你把这车交吧，哦。你要看，两年的，你买一台车了，两年的，别忙了。来几车，来几车。ဆောင်နာခြံဆောင်နာလမ်းဆောင်နာယွာဆောင်နာမြို့ဆောင်နာတောဆောင်နာတောင်ဆောင်နာအာဃာကသူယုကသူနှကောင်းနာမြတ်တိုင်နေပါကြီးအတွင်း39မြင်းအပြင်း39မြင်းအဖာရိုးရအမေရိုးရမကြံအရှိမေတော့နောက်မေတော့တောင်မေတော့မြောက်မေတော့မေတော့လေးပါနေတယ်ကွာဆရာရဲ့ရက်ရှိမြင်တာလည်းကုန်ပါပြီကြွကြွမလာသေးဘူးလားဆရာရဲ့ကျမဟိုဟောချင်လာပြီတည်ချင်လာပြီဆရာရဲ့ကြွနေပါဟုတ်ကဲ့ပါအော်ကြွနေပြီဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါနေသားကြီးလည်းပြောဟိုตาအကြီးဆုံးကတောက်ကြာဟိုဟိုတောက်ကြာဟိုတီဟပါရှင်ဒုတိယตาအင်္ဂါစီသူပါရှင်နောက်တစ်ခါဟိုစနေသားနန္ဒပါတမီးအငယ်ဆုံးရဲ့ဗုဒ္ဓဘုသူကြီးလေးပါဆရာရေရပြီဟုတ်ကဲ့ပါအင်္ဂါသားအင်္ဂါဒီကောင်ကျိုးပေးမယ်သွေးသီးရေလေသလေးအိပ်ပြက်ကစားမွေဖျားချင်းအင်္ဂယုံမှန်ရောက်ရင်ဝမှာပုတ်ဆန်တဲ့ဒီကောင်တညက်နဲ့ဆယ်သားနဲ့မကြီးရစိနောက်သီးချင်းရောက်တဲ့ခွက်တော့မနေပြတညက်နဲ့မကြီးတောက်လို့ဝမ်းသွားရုံပဲရှိမယ်အဲ့အင်္ဂါသားကဘလို့မှအကျိုးပေးမဲ့ဒါမဟုတ်ဘူးဆရာရဲ့ညံ့ဆုံးနဲ့မှပြဝေးကလေးကကောင်းချက်မပေးတဲ့ကောင်းဆရာဘယ်နည်းနဲ့မှအကျိုးမပေးနိုင်ဘူးဆရာရဲ့အဲ့ဒါတွေကိုဟောတော့မှာဒီကောင်အညံ့မှပြနေတယ်ဒီကောင်တို့စင်ညာတယ်ဆိုတော့ပြောဆရာရဲ့ပြိမာနာဘောဆရာရဲ့အကျိုးမပေးတဲ့ကောင်းဒီကောင်မွေးကလေးကမကောင်းဘူးဒီကောင်မစီးသွားတယ်ကြာတာဒီကောင်မွေးမစီးသွားကြာတာဆရာရဲ့ပောက်ပြီဟုတ်ကဲ့ပါဘီဟုတ်ကဲ့စနေသားကြတော့ဒီကောင်အဆင်ပြေမယ်မဟုတ်ဆရာဗျာ तू ကငယ်သေးတယ်အစိတ်မရှိဘူးဆရာရဲ့အဲ့တော့ तू ကစွမ်းစာမရှိဘူးအဆင်ပြေမယ်လို့မထင်ဘူးလို့ပြောချင်တာလေဩဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒီကောင်လည်းညံ့တာပဲအဲဗုဒ္ဓဟူသမီးကြတော့ဒီကောင်ဟာတော်တော်လေးဦးပဲမဟုတ်ပြောရတော်တော်ငယ်တဲ့ဆရာဇာတ်ကောင်ဖွက်လို့ရမှာမဟုတ်တော်တော်ငယ်သေးတာပါဆရာတမီးလေးအဲ့ဒါကိုခေါ်ချင်တာလေအဲ့ဒါကိုခေါ်ချင်တာဟုတ်ကဲ့ပါအဲတောက်ကြာတာနောက်ဆုံးတော့တောက်ကြာသီးဟာပဲရောက်မယ်မလားဆရာရဲ့ဒါပဲကြံတော့တာပဲလေဆရာရဲ့မဟုတ်တေချာဟုတ်တော့နောက်တော့တောက်ကြာသားဟာမိဘအတွက်ရွှေညိုးအတွက်ဖေးအေးအတွက်မအေးအတွက်အားလုံးကောင်းမဲ့သားမလိုက်တော့စရောရဲ့ကျမသားလေးလေမွေးလေးကျမအကျိုးပေးတာကိုကြီးကျော်ကပေးတယ်သားနတ်ကပေးတယ်သားကျမသားကျမကိုစီမပြောင်းလုပ်ပေးတာဆရာအရှမ်းမှန်တော့ပဲစရောရဲ့အိမ်ကောင်းရင်မငါပြောပြီးရှိတယ်မလားဟဲ့ငါပြောပြီးဆရာအချိန်မှားနေပြီထင်တယ်ငါပြောပြီးမဟုတ်ဘုန်းနဲ့တဏ္ဍာန်ပင်ဆရာရဲ့ဟုတ်မရှိရင်စိုက်စီးပွားဖြစ်တော့မယ်လို့ဟောချင်ငါပြောပြီးစိုက်ဖြစ်မယ်ပါပြီးစိုက်မယ်ဆရာရဲ့ရှိရရနေရအကုန်လုံးမယ်ဒီမှာဘာမှစဉ်းစားတယ်မလို့ကျမသားလေတောက်ကြတာတီဟာတော့ကျမအကျိုးပေးမလို့ကျမယုံကြည်ပြီသားကျမသားတို့ကျမမျှော်လင့်ချက်ဒီအများကြီးရှိပြီသားအမလေးငါသားလေနဲ့ကပြေးတာငါ့စီးပွားဖြစ်မဲ့သားအမလေးကိုစိုးရေးလာအောင်လာအောင်ထိုင်ကြမအောင်ထိုင်မအောင်အမလေးပြောအောင်မပြောအောင်မင်းကိုကြီးကြွားရောဘေးနေရဟောခရစ်သားရောခွားလိုက်တယ်မထက်တဲ့နတ်ကပေးတဲ့သားစီးပွားဖြစ်မဲ့သားတဲ့ဒီမှာကိုယ်စောရဲ့အစီအဝိုင်းလုပ်ငန်းနဲ့အားလုံးကိုတားယူတာယုံကြည်စိတ်ကြတာနဲ့လွှဲပေးလိုက်တော့တဲ့စီးပွားဖြစ်မဲ့တားပါတဲ့။တားမမေရစီစဉ်လိုက်ပြီ
မင်းအဖေစီဝိုင်းလို့မင်းမဲဥဆောင်ပြီးလောက်ရမယ်နော်အေးဟိုကိုစောကျမ်းမာတဲ့အခါကျတော့တားအောင်အုပ်ချုပ်ပေါ့အဲ့ခါကျတော့ရောက်ရရတမျိုးပေါ့ကိုစောရေးနော်ငါသားကြီးကဘယ်လိုလဲအမေစဉ်းစားချင်နေလားအဆင်ပြေလားဟင်တာဟိုတားတော့ပြောတာပေါ့အမေရေတားကလေအဖေပြန်မှန်းတော့မကြည့်တာကြားရင်းမေမေမေကလို့စဉ်းစားလိုက်တော့တားဘာနေစရာလိုလဲဟေးကောင်းနေကောင်းနေစစ်ချမ်းသာလိုက်တာအမေအခုမှပဲစိတ်အေးတော့တယ်ကဲကျန်တဲ့တားလို့ရဘာပြောကြအောင်မလဲအမေဖြစ်နိုင်ရင်ကျွန်တော်အကူတရားနဲ့အတူတွဲပြီးတော့အဖေရဲ့အလုပ်တွေကိုတာဝန်ယူပြီးတော့လုပ်ပေးချင်တယ်မေမိငယ်ပါသေးရဲ့တာရဲ့မင်းရဲ့စင်နာထားလေအမေတို့ကစီးပွားပြတ်တယ်လို့မဖြစ်ပြစေနဲ့မင်းအေးချမ်းနဲ့ဘိုးရွှေမှာပဲနေပါအမေတောင်းပါပါရနော်စားရပါကျိုးတခင်းစားငယ်ရောက်ဖို့လို့ဆိုရင်ငါဒီနေ့မှာအလုပ်မလုပ်ချင်တော့ဘူးကွာဒါပေမဲ့မင်းအဖေငါစီရကူမှာငါထားတဲ့တန်ရုံးစီပြီးတော့ဟောဒီတဲ့အိမ်လုံးမှာပါမင်းပေါ်မှာငါထားမိတဲ့တန်ရုံးစီလေးကြောင့်ငါဒီနေ့မှာဆက်နေနေတာကွာအမှန်တည်းပြောရတော့မနေချင်တော့ဘူးကွာမင်းတမရတွေ့တမရအရာကြီးအားလုံးကစိတ်ညစ်စရာကြီးပဲ။ဒါဖြစ်ကကိုစိုးပါတယ်မရှိဘူး။ဒါလေ။ဒါနှမလေးကိုချစ်တဲ့စိတ်။ဒါနှမလေးကိုမြင်ရ။သူနဲ့အတူနေရင်စိတ်ချမ်းသာနေမှာပဲလို့ပြောလင့်ပြီးနေကြရတဲ့ငါ့ဘဝကြီး။တကယ်တော့။မလေးရလေ။အကိုလိုမလေးစား။အကူလို့တဘုံမထားတော့ဘူးဆိုတာကိုသိလာတဲ့အချိန်မှာအဲ့ဒါရုံငါနောင်တရသွားပြီမသွားပါဘူးဆိုတော့စစ်ချင်းနဲ့ဘာဘလုံးလုံးပြီးနေရင်ငါထွက်သွားလို့ရမှာလေဘလုံးလုံးထွက်သွားရမှာလေမရှိသူရဲ့အဲ့လိုမေးလိုက်စမ်းပါမင်းအဲ့လိုမေးတော့ပြင်းချင်လို့စောင့်နေရတဲ့ဝိဒုက္ခအကျဉ်းလို့လာပါတော့မင်းမင်းကိုဘာချောက်မုန်းနေဆိုတာငါပြောပြမယ်တော့ဝမ်းသာတယ်ပြောရရှိအစ်စ်ပါပြကဲတော့ကကိုဝမ်းသာဘုရားပြောဖို့ရှိတယ်ဆိုတာတော့ပြောထားတယ်လေအဲ့ဒါကိုစောနားထောင်နေတယ်ယင်ပြောဟဲ့ဟဲ့တယ်စောပြောကိုစောယင်ပြောတောင်ပြောဟဲ့ပြောကိုစောယင်တောင်ပြောတယ်ကိုစောပြောမှတောင်ပြောမယ်ကြားကြဘူးဆိုမယ်နည်းနည်းပြောချက်ကဲပြောပါကိုစောပြောပါဘာလဲဝါနာတရားစိတ်ထိတ်တော့ကိုရောလုံငန်းလေးလို့လေဘာမှငုံချိဖို့ချော့လွားတင်ရတာလေအဒီကနေ့မထင်မှပဲနဲ့ကြာလာပြီဗျာမိမအလဲလေဟမ်ယောက်ျားဝတ်သားမဲ့စကားပြောလေအဲဝတ်သားရှင်ပြောမယ်ကိုင်းကအပြင်းတွေကိုင်းကအပြင်းထွက်မှပြောမယ်ဟုတ်ကဲ့ထွက်အောင်ထွက်ပါအောင်ထွက်ပါအောင်ပြောပြောဖြစ်တယ်ကိုင်းကအပြင်းထွက်ပါလားဆိုရှစ်စီရလေအဲ့ဒါတဘောတရားပဲဥစားတရားမဟုတ်မှဆိုရင်သူ့မှာကိုဝင်ရှိနေပြီဆိုတဲ့အကြောင်းမျိုးပြောပါဟုတ်ကဲ့တော့ပြောရမယ်တော့ပြောမယ်ကိုင်းကဒီလားဟာစောကလုံးလူပြင်းပြီ
ဲ့တော့တော့နဲ့သားအတွက်သူ့အဝတ်တွေ့တဲ့အိမ်ကြီးသူ့မကြဘူးလားကောင်းလိုက်တာတော့ကိုကလည်းအရင်ကောင်းတာအကြီးပဲတော့ကြတာပေါ့ဟမ်ဒါပေမဲ့ကိုစောဝတ်ပေးတာမပေါ့နော်ဟောဒီသားလေးတီဟာဝတ်ပေးတာသားလေးတီဟာလေးလက်ကောင်းနဲ့အကျိုးပေးတယ်ဒီစီဝိုင်ဖျောက်သူ့လုပ်ပေးတာနော်ဟုတ်ပါတယ်ဗျာဟုတ်ပါတယ်ဟုတ်ပါတယ်ဟာအရင်သားမကြီးအောင်အေးကြီးပဲကြီးပဲကော်မတီမှာရှယ်ယာရှယ်ယာတွေထုတ်ကုန်တယ်ကွာမေဘာပြည်စပ်ဖောက်ပြီးတော့အဲ့ဒါနိုင်ငံခြားနဲ့ဆက်သွယ်တဲ့အလုပ်တွေခဏရပ်ထားရတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့အစည်းအဝေးထိုင်နေလို့နောက်ကျသွားတာအားနေကောင်းလားကောင်းပါဘာဖြစ်လာလဲ ဘာဖြစ်လို့လဲ အေးမစိုးရမနော အေးမထမ အေးမထမအရင်ကြောက်စရာကောင်းတော့ပဲ ဘလို့မောလိုက်တာကိုစိုးရ မောလိုက်တာ ကိုစိုးရ တော်တော့ကြောက်လာပြီ ပေးရစရာလဲဟောတယ် ဒီဒုတိယကလေးအသက်ကျိုးမပေးဘူးလေ သူကကန်ဆိုမဲ့ကလေးလေ ဟောကောင်းဟောင်းနိုင်တယ်နော်ကိုစိုး တော်စီပွားရတယ်တဖြည်းဖြည်းထိထိလာတယ် ပြောလေတော့ဘယ်နဲ့ကျမရလဲမကောင်းအခုလို့အိမ်မဲဆိုးနေလဲခဏခဏမှတ်တယ်တော့စိတ်ပူလာပြီဒီကလေးတို့တော့ဒီပါရီရှော့ပြောနေတာလို့တာသမီးဆိုတော့ယတနာပဲပါလီမဲ့မူလာမူလာချစ်ရမှာပဲမလားအစိုးနဲ့မကြည့်စမ်းပါလေကဲပြန်တော့အစာမကျင်းနဲ့အဲ့လိုပဲပတ်တတ်တယ်ဟမ်ပေါ့လာကဲသေးတော့မယ်ချတာပဲဘုလေးဘုမုန်နိုင်လို့နဲ့လကအကျုံးပေးရတယ်သူ့ငွေလေးစီးပွားကြတယ်သူ့ငွေမှာကိုစော်လေးစီးပွားပြေးကြတယ်မတွေ့ဘူးလားသူ့ငွေတပတ်နေတော့ကိုစော်အမေလည်းဆုံးသွားသူ့ကောင်းကျိုးမပေးနိုင်ဘူးဘုကူပြန်လာလို့ခင်းစားဆောင်လားတခုဖြစ်မှာဆိုလို့အစ်ကလေးဟိုးနေတာအချိန်တန်တော့ပြန်လာမှာပေါ့ကိုကြီးလူလေးပါလေးတက်ပြီးတော့ချောက်လိုက်မှဒီမှာလေးမချောက်ချင်ပါဘူးဆိုမှပဲကိုရဲ့ဘလို့ဖြစ်တာလဲကတော့ကြုံပြတဲ့ကလေးကိုချော့လဲမချော့ကျင်ဘူးသူကြောင့်စီဝိုင်းတင်းရဲ့ကြက်မှလည်းပြောနေဥစားဘူးမော်ဘလင်းစီတော့ကရန်တရားဆိုတာဒီလိုကိုအတက်ကြက်ရှိတတ်ပါလေဖြစ်လာတဲ့များကြီးကိုကလေးပေါ်မှာပုံမချော့ဘူးပုံချတာမဟုတ်ဘူးဘွေးကင်မြင်တယ်မွေးနေကောင်းချင်မှမသေးတယ်နာညမရဲ့အယူသီးမှုတွေအဆွဲလမ်းကြီးမှုတွေကြောင့်တမတန်ကြီးမားလာတဲ့မိခင်တွေဖြစ်ပါစေဘူးလုံးမထင်ဘူးတောက်ချင်လို့တောက်ချင်သွားတော့ကိုကိုစောင့်ပြောလိုက်တယ်အဲ့ကလေးကငိုနေကိုစိတ်ပူပါတယ်လမ်းမှာတစ်ခုဖြစ်နေစိုးတာอยู่บ่าวโอ้ยแกไอ้ไอ้เฉยมาเว้ยไต่ๆสั่นๆเมี้ยผีเนี่ยหลงงานนี่ซีบัวนี่ก็ตุ๊ดแตกแกだใบแม้เมี้ยมะอย่าอยู่ทิ้นล้นน่ะกัวเมี้ยงโง่มวยปี้ในนอกตุ๊กันซ้าได้ตอกะแตะตะลุเมี้ยมะอย่าถ้าซูซีตูอ่ะมะมะเลยเมี้ยเก๋นิดตาดิตะตะเปลี่ยนไม่ได้หนองกัวโหดละบ่าย่าเอ้ยอยู่เปลี่ยนยามแม้ငါလဲစောင့်ညုံနေခဲ့တာပေါ့။ဒါပေမဲ့အဲ့လိုစောင့်နေုံနဲ့တော့ဖြစ်လာမှာမဟုတ်ဘူးစီတူ
မိခင်တယောက်ရဲ့မေတ္တာကိုအပြည့်အဝခံစားဖို့မိကိုယ်ရဲ့စ조사ပြီတော့ဝိဒါလ်ပါခေါ်ရပေါ်တိုင်းဒီနေ့ငါတိုင်းရမင်းဖီရဲ့ကုမ္ပဏီမှာချယ်မန်စီးပွားဆောင်တယ်အဲ့တော့ငါတိုင်းညနာမငယ်ရအောင်ခိုင်းမနိုင်အဲ့နိုင်အဟောင်းဖယ်လိုက်တော့ဒီနိုင်ရသိန်းတရာကျော်ရနော်ယောမပြီးသေးဘူးကြံသေးတယ်နော်သိန်းလက်စော့ဒီသိန်းလက်စော့ကလေမမရဲ့ဖိုးပွားလက်ထက်ကအမွေနှစ်ရထားဒီအမွေနှစ်ကိုငါသားစပီထင်းသေးရမယ်။လာမေကိုရဲဝေးပေးမှာ။ဟုတ်ကဲ့။အမလီစက်သေးရှိလိုက်တာငါသားရဲ့စက်သေးရှိတဲ့ပီဟာဆိုတဲ့စက်သေးရှိလိုက်တာသားရဲ့။ကဲဥတ္တရာရှင်ဥတ္တရာအဖေရဲ့ကုမ္ပဏီကချဲမဲအစည်းအဝေးကိုကြွရဖို့ကျွန်မဖိတ်ခေါ်ပါရရှင်။နော်နော်နော်ငါသားရဲ့အမေကိုရဲကားကိုလိမ့်ဖို့ပေးဦးမှာ။ဟုတ်ကဲ့။လာလာလာအမလီအဖေရဲ့အမွေဆက်ခံမဲ့သူ။ပါရှင်။ဒီဘိုင်းတော့။အေးလား။မိဘဆိုပေမဲ့အတွေးကမှန်ဖို့တော့လိုတာပေါ့ကွာ။ကျုံယုံတော့တစ်ဖက်ကန်။သားသမီးယုံတော့စုံလုံးကန်ဆိုရယ်စကားပေါင်းကရှိတယ်မလား။အဲ့ဒီတော့မင်းအမေကိုတိအပြင်မှာဘာလို့လုံနေလဲဆိုရဲအကြောင်းမင်းမပြောပြဘူးတာပြောပြဘူးတော့စိတ်ကူးဘူးလေဒါပေမဲ့မပြောဖြစ်ခဲ့ဘူးဘာဖြစ်လို့လဲဆိုတော့ကိုတီဟာငါအထက်ကနေပေါ့ငါ့ကိုဖြစ်နေပြီးတော့ကိုတီဟာနဲ့ပတ်သက်လာရင်အမေကငါဘာပဲပြောလက်ခံမှာမဟုတ်ဘူးကိုတီဟာကတော့မင်းအကုန်မလို့ထားပါတော့ကွာမင်းညီနန္ဒဆေးချနေတာမင်းညီမယူပါအကောင်လေးနဲ့ရောတော့ရှောက်သွားတာအဲ့တော့မင်းသိရလားသိတာပေါ့တကယ်ချင်းဟာဒါပေမဲ့ငါသိတာသူတို့အတွက်အတားအဆီးတကူမဟုတ်ဘူးလို့သူတို့ကယူဆထားတာပြီးတော့ငါ့အမေကိုသွားပြောလို့ရှင်လေအမေကငါ့ကိုပဲတမျိုးမြင်အောင်ပါဟာငါ့ဘဝကို့ညီရင်ညီမရင်မင်းမတော်လို့ဆုံးမခြင်းလားဆုံးမလို့မရတဲ့ဘဝကွာဒါဆိုလဲကွာမင်းဖေကိုပဲသွားပြောပြလိုက်ပေါ့မင်းဖေကတော့တမာတမတ်ကြမယ်လို့ငါထင်တယ်မလုပ်ပါနဲ့တကယ်ချင်းအခုတော့အဖေအသက်ကရေရည်ကြီးကျန်တော့တာကွာအဲ့ဒီအကြောင်းတွေအားလုံးသာသိသွားရဲ့ငါအဖေတခါရဲ့အသက်ထွက်သွားလိမ့်မယ်ဒါဆိုရင်တော့မင်းအတွက်ထွက်ပေါက်ကတခုပဲရှိတော့မင်းရဲ့မိသားစုတွေကနေတယောက်တည်းယုံထွက်သူတို့ဝင်ရောက်ဆွတ်ဖက်လို့မရတဲ့ဘွားစစ်တခုကိုထူတော့အဲသူတို့ရဲ့အကူအညီမပါပဲနဲ့မင်းရဲ့ဘွားကိုထူတော့နိုင်ပြီဆိုရင်မင်းရင်ထဲကခံစားချက်တွေကိုမင်းအမေကိုပြက်ပြက်သားသားပြောပြမင်းညီရဲ့ညီမတွေစုံမအဲ့ဒါမင်းရဲ့တခုတော့ထွက်ပေါက်ပဲကွာဘွားစစ်တခုကိုမင်းများထူတော့လိုက်စမှာတငယ်ချင်းရာဘွားစစ်တခုကိုထူတော့မို့ဆိုတော့အတော်ဖြစ်နေဖြစ်ပါမလားကွာဘယ်ဖြစ်မလဲကွာမင်းတို့အဖော်ကောင်းတယောက်တော့လှူတာဗောမြတ်နိုI'm sorry.
see her rolling up, Uber black Cadillac, high heel boots and a sexy body full of tats. Baby's bad, oh baby's hella bad, after her there ain't no coming back, wanna take a run at that. I think she's feeling me, turn it up a few degrees, my imagination of her body gets the best of me. Oh gosh, she's such a tease, bitten lips, bruised knees, I'm addicted to her, need her touching me, cause she got a bad little waist, and we tearing down this place, off the liquor that we chase, got some egos to the face, baby I don't need no space, coming closer for a taste, and I'll show you how I make everything. Everything just fade away, cause she's like sex, drugs, cocaine, vice, so insane. Jealous of the clothing that she wears up on that tight frame. All game, no shame, baby came here to play. I feel like an addict cause she's sex, drugs, cocaine. ကုံမျိုးဥဇော်လိုက်တာဖြစ်သူမောင်တရားဥဇော်လိုက်ကိုစားဘုံရောက်ထန်းဆောင်နေပြီကုံဒီမှာတော်တော်များများကမောင်တရားရဲ့လူကြီးခိုင်းတိတ်တဘုံမတွေ့တာဆိုတာဟိုကျွန်တော်ဟိုဥဇော်လိုက်ရှင်နေဖြစ်တဲ့ကျွန်တော်ဆိုအကြောင်းကြားလာပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဥဇော်လိုက်ပြောင်းတယ်ကျွန်တော်တိလာပြေး company member ကိုကျွန်တော်သားကိုနားလည်ပေးဖို့ပြောထားပေးပါကျွန်တော်ကျမ်းမာရေးချင်ဒီကောင်းတာနဲ့ကျွန်တော်လုပ်ကိုကျွန်တော်ပြန်ပြီးတော့တောင်းယူပါပါအဲလောလောဆယ်ကော်မတီမెంబရီကကျွန်တော်သားကိုလုံးဝကျင့်တဲ့ပူဆိုရင်တော့ကျွန်တော်သားကိုလောက်ကရက်ဆိုင်ပေးပါမယ်နေပါဦးဘာနဲ့ရက်ဆိုင်ဘယ်နဲ့ဘာတွေရှောက်ပြောနေတာလဲဖေးကြီးရတယ် ဒီစမောင်သူတို့ကျမသားပါဘာတွေမကျင်တတ်ဖြစ်လို့ကျမသားကဘာတွေစိုးရိုက်လုပ်နေလဲကျမသားကနဂိုးသူ့မှာထက်တဲ့ဇာလေးတော့ရှိတယ်လေသူ့အဖေလူအေးတော့မဟုတ်ဘူးပေါ့ဟဲ့သူတို့အနေနဲ့ကျမခင်မလူအေးကိုအနိုင်ကျင့်အတုံးချလို့ရသူကျမသားလေးကိုအဲ့လိုအတုံးချလို့မရလို့နေတော့ပါဘောအဲ့ဒါကြောင့်သူတို့မလိုတာဖြစ်နေလဲဖြစ်မှာပေါ့နော်မင်းအဲ့ဒါလိုမပြောနဲ့လီမတော်ရဲ့ငါနဲ့သူတို့နဲ့ကနှစ
လိုမဟုတ်တာတို့ရဲ့အစားထဲမှာမဟုတ်တာ။ကိုကြီးစမ်း။ကိုကြီးခုနကျွန်တော်ပြောသလိုပဲကောင်းပြီကိုအကြောင်းကြားပေးပါ။နော်။ဖေအောင်ပါကြီးသက်ရှိလို့ပဲမင်းပြောတဲ့စကားရှိဖေအောင်မင်းကပြောစရာစကားရှိလို့ငါပြောတာမရှိဘူးကွာတော်တော့ကွာဒါမင်းကြောက်နေတယ်ကွာပြီးရင်မင်းရဲ့လူရဲ့ကိုစက်တန်းရှက်တော့ကျန်နေမပြတ်သွားရင်ဒီကိစ္စကိုလည်းတော့ဝင်ပြီးမစွတ်တော့ဘူးနော်ဒါကိစ္စကိုလည်းဝင်ပြီးမစွတ်ပါနဲ့မင်းတော်တော့ကွာတော်တော့ကွာဖေအောင်你不到底了呀那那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 
没有嘛，顾店里收嘛。你刚那个妈，你也过去，没有，你家里没地儿过，没地儿过，走。 你妈呢？没信心的你妈呢？这没那病就别拿呗，行啊。哦，阿哥，你要去得多啊？你妈你要去得多，少骂你阿婆，好了。阿哥，阿哥，你妈呢？那时候我们在家没聊到吧？阿罗表姐在哪？ Sorry, babe. Hei, dah mama masuk mama gede aku. Aku mah belum iu aja di nenek lagi masuk mama ni. Hei, dah mana? Ni mana? Cuba. Ni mana? Ni mana? Kosido, tadi sih bu, dia tahu lalu reno. Nenua, kosido buat apa? Yang cuci cahzane, nenua ye buat apa ama? Kau buat apa tak buat ma? Nenua, nenek aku pih, tunggu cahai dia ma. Cuma ni mana? Kau buat apa yang lejo? Nenua, dek aku doa doa. ทำไมไม่รู้ตัวเลยกูอาจจะแค่รู้อะไรผิดพลาดตัวเองนั่นก็คือตัวเสียใจยงจีเลยอะไรกูเลยนั่นว่าไม่มาตาสูบีแต่ที่เดียร์มันเท่านั้นเนาะกูยงจีรู้เช่าแล้วเนี่ยบอกว่าขี้เล่ามาไม่รู้ค่าแค่ดีเวชินดีบ้างยาวยังใส่หน้ามันเนาะ เจ้าตัวเนี่ยเราไม่รู้เลยกูรู้เนี่ยอันนี้ส่งเลือดทะเลจ่ายอย่างเจ้าตัวเนี่ยเราไม่รู้เลยกูรู้เนี่ยอันนี้ส่งเลือดทะเลจ่ายอย่าง จะมาเอาแต่เมียมาดิจะมาเอาเมียจอยไปเอาลูกพี่อยู่ตัวไปแต่เมียอะไรเมียก็แต่เมียเสียไม่เป็นมาสู้รุ่นนี้มาบ่ฮะตาจีตีฮาร์มาดิลูกเอ็งเอาตามไม่กี่สาวเสียมาคุ้มดีตัวเลี้ยนเนี่ยจอบพาวิตาโยจอบอย่างไม่มาลูกจีเนี่ยไม่ตาเหล่าสี่ยองพี่เนี่ยสัวตัวบ้าเลยบวยพาวิไม่มาอยู่จีฮะเอ็งนี่ตัวเงี้ยอาจจะมาไปพาวมาบ่ที่ว่าไอพี่ยาตัวเล็กแม่กี่สาวตัวบ้าดูเลยเลยพาวเลยเลย อาตัวจุเลยเด้อไม่น่าเอามาซีดูว่าปีนี้เลสส่งเลยบีปีนี้เลสส่งได้มีลุงอาทิตย์เนี่ยตู้เชื่อว่าตู้ยัดดีบีรอว่ากูเช่านั่นได้มีลุงอายุสั้นแต่จะงานเล็กขนาดซีดูเย่ก็มาลีน่าเมียก็มีหนูเลยมีหนูมีหนูสัจจะตาบริบบ์จะตาบริบบ์ตาเองก็
Inga ne jaga bi dama toa ka inwa ya sa. Okta sei ban dan la bi sa. Sei ban su lo jaga bi ne. Inga ne su lo mo su. Da me tua ban ne khat ban me ko ti ya da mo hpu no. Ye de la mye ne de la to ja jo ga ain ne win la ye dukkha bi. Ka dai da ba. Ke set byo me no. Kaung ma le ma mi ban da ba mi shi do u. ဘွားတရားဝယ်ရှိတော့လေအဘွားကလည်းစကိုင်းကြောင့်မှာပြီးတော့တရားအထုတ်တော်မယ်ဒါကြောင့်ကောင်မလေးကိုစီသူနဲ့အတူတူဒီမှာနေဖို့အတွက်ငါသဘောတူလိုက်တယ်ဒါဆိုကောင်မလေးကကျမတို့မိသားစုအတူလာနေမှာပေါ့အေးလေဟုတ်တယ်လေဟာအေးလေမိဘဆိုတာတမီးတော့တစီစပွဲနေနေတာမှန်ပါတယ်ဒါမဲ့တမီးနဲ့အတူနဲ့ချွေးမဲ့အတူနဲ့တော့ဘယ်တူပါသမီးကမွေးတယ်ဆိုတာကိုသားသမီးတွေးသားမွေးတာမြည်ဖြစ်တယ်နော်ချွေးမမွေးတာမြည်ဖြစ်မလားအဲ့ဒါဖေးကြီးသိထားလိုက်ဦးနော်ခွေးရှောက်ပြုံးပါနဲ့ဒီမှာမတ်တော်ဒါဆန်းသတ်မှုတစ်ခုပါအေးအစင်မပြေတော့တဲ့တစ်ခုခုလှည့်ပြီးတော့စည်ညာသေးတာပေါ့ဟမ်မောင်စီသူမြည်လေးရဲ့မိဘနှစ်ပါးသုံးသွားကြရဖွားမီလေးကိုစောက်ရှောက်ခဲ့တာလေအခုလိုလိမ်မရေးချာစီအောင်လဲဖွားပဲဆုံးမတုံတင်ခဲ့တာပေါ့မောင်စေသူကိုတော့ဖွားစိတ်ချပါတယ်ဒါကြောင့်မို့လို့လဲမောင်စေသူလက်ထဲကိုမီလေးကိုအပ်ခဲ့တာပေါ့ဟုတ်ကဲ့စိတ်ချပါဖွားကျွန်တော်မြန်တို့တတလုံးချင်းချင်းနနာနဲ့စောက်ရှောက်တော့ပါမယ်လို့ဖွားကိုကျွန်တော်ဂရီးပေးပါတယ်အေးဒါတို့ပဲဒါတို့ဒါတို့ဖွားလည်းစမ်းညောင်းသွားပြီးတော့တရားအတွတ်တော်မယ်လေမီးလေဘွားစိတ်ချမယ်နော်မြန်နူးတမီးကိုစိတ်ချပါဘွားတမီးအဖွားရဲ့တော်နဲ့ဆုံးမမှုတွေတော့လောကရန်တရားတမီးနားလေသဘောပေါက်ပါတယ်တမီးဘွားလည်းတကမ္မမခွေဘူးလို့တမီးစိတ်မကောင်းဖြစ်နေရပါဘွားတမီးဘွားစိတ်မချဘူးဟိုရောက်လေဘွားအဲ့ဒီဖြစ်တယ်မျိုးဖုန်းစပ်ပုံမမိပါနဲ့တော့ဘွာနော်အေးပါကဲကဲကဲကရောကြကရောကစီတူရဲ့အကူကြီးဆုံးဒီဟာဟဲ့ဒါစီတူရဲ့လေဘာကြီးကျွန်တော်လူတွေစကားမပြောချင်ဘူးအထူးသဖြင့်ကျွန်တော်မယုံကြည်ဘူးနဲ့ပို့ပြီးတော့စကားပြောထဲရပါလိမ့်မယ်မင်းတို့အခုဒီဟာစိတ်ဆိုးနေလို့အဲ့ဒါ तू ကစိတ်ကငြင်းနေမဆိုးဘူးတခါတလေပဲဆိုးတာဟာဘာကြီးကဟိုမင်းတို့နာနာနဲ့မိတ်ဆက်ပြရအောင်လေလာလာလာနာနိုင်နာနာဘာလဲဗျာဟိုမနေဟိုမင်းကိုစီးကြီးဇနီးနဲ့မိတ်ဆက်ပြခြင်းလေညနေရက်တီးဗျာအားလုံးတီးတီးဒါပဲဗျာသောင်းလေသားလေဗျာအော်မြေတို့သူသူသူလည်းစိတ်ဆိုးနေတယ်အော်ဟိုအငယ်ဟုတ်ပြောချင်တယ်ယူပါချင်တယ်ယူပါချင်တယ်ယူပါရဲ့နာမည်ကမမျက်နိုးကိုစီသူရဲ့မိန်းမကျမရဲ့ယောင်မဟုတ်တယ်နော်
ော်ခုလာရင်ကိစ္စတော့ဦးစောလက်ကကုမ္ပဏီကနေနှုတ်ထွက်ခွင့်ရှောက်ထားတဲ့ကိစ္စကိုကုမ္ပဏီမှာအားလုံးကနေပြီးတော့သဘောတူညီပြီးလက်မှတ်ရေးထိုးပေးနေပါတယ်ဦးစောပြပါဦးကိုစားရတဲ့ကျွန်တော်ပြင်မိသားဆိုစီးပွားရေးလေဟိုဘာဖြစ်လို့နှုတ်ထွက်ရတာလဲဘာဖြစ်လို့ထွက်လဲရတယ်ကိုစားရေးသိခတရားတွေသိခတရားတွေကိုစားရကိုယောက်ျားအကြောင်းကိုအသိဆုံးမှာကိုစားဘယ်တော့ဖောက်ပြန်နဲ့ဟိုငွေကြီးဟိုရှုပ်တာထွက်တယ်ဘာမှရှိဘူးလို့လေမတော်တခါတခါမှာသိခတရားတစ်ခုတည်းအတွက်အရာရာကိုစွန့်လို့တင်စွန့်လို့ရတယ်။ဟုတ်သေးပါဘူးကိုစောရဲ့ဒီကောင်ကြီးမှာကိုစောအတွက်သိခတရားထိတ်ကလောက်ဘာရှိလဲကိုစောဒီကောင်ကဘာအမဲဆက်မဲဆက်တိုင်းနဲ့ပတ်သက်နေလိုက်ရှင်နေသမီးကလည်းပဲသူမမသိတာမားငယ်နဲ့စည်ရနာအမားပါဟာကြာထားကြတော့ဟဲ့သမီးငယ်ဩမြန်တို့ရှင်ခါးလေးဝင်စားလိုက်ပါလားလာသမီးလာရပါတယ်သမီးနောက်မှစားပါမယ်你那啥瓜唱的啥是够空ဒီမှာနေမယ်ဆိုလို့ရှိရင်အေးအေးစစ်စစ်နေပါပြီးတော့ကြောက်ခဲလို့ဘာကိစ္စနဲ့ဝင်ရတာလဲဟင်ဟိုဟိုအဝတ်စားတွေရှော်ဖို့ရှိရလို့လာစစ်ကြည့်တာပါပြီးတော့မတယောက်တည်းဝင်တာမဟုတ်ပါဘူးမန်နီလည်းပါတယ်ကြောက်သိဘူးန
နောက်ဘတော်မှကြောက်ခန်းနေလို့ကြောက်မသိမနဲ့မဝင်ပါနဲ့ကြာဘာဖြစ်နေလဲဘာဖြစ်နေလဲအော်လီဟဲ့ကျတယ်ဘာဖြစ်နေလဲဘာဖြစ်ရမလဲမေရဲ့ဒီမှာပေါ့ဟဲ့အဲ့ဒါနင်တို့ကွယ်မိမှာနော်တိုတေပြောကြပြဿနာခုရှင်ငါ့အောင်တိုင်နေငါဖြစ်ရှင်းပြမှာပေါ့ဟာမေရလည်းပြောစရာတဲကိုအများကြီးပဲအများကြီးပဲမေရဲ့အမေဒီမိမလေးတော့ကြည့်အမြဲတည်းတရခမျက်လုံးလေးကိုကြည့်နေတာအမေရဲ့မင်းရလဲကွာမိသားစုမှာဒီတရခမျက်လုံးတော့ပြဿနာမရှိပါမင်းပြဿနာမရှိပြဿနာရှာမနေစမ်းပါနဲ့တာပြဿနာဒီမှာမေးပြဿနာဒီမှာဘာဖြစ်တာလဲအမေသားကိုလေဘဝမွေနေဆိုပြေးလာတဲ့စိတ်နဲ့သူကြီးဟာခဲ့တယ်မှာတော့မကြည့်တော့ဘူးလေဘာဖြစ်လဲငါဘဝမွေမနေနဲ့လက်စုံမရှိတော့စိတ်နဲ့ဆိုမရှိတော့ဟာဟာအဲ့ဒီစီဟိုမယူဆိုတာအပေသမီးကိုချေချူပြပြီးတော့ဖေးယုံကြည်ပေးပါဖေးရတော့သမီးမြန်တို့ဒီလက်စုပ်ကိုမယူဘူးဆိုတာသမီးယုံတယ်ဘယ်သူယုံယုံမယုံယုံသမီးယုံတယ်ဒီကိစ္စပွေးတော့တယ်မဖြစ်နိုင်ဘူးဆိုတာဒီပီတောင်းလို့ရပါကျွန်တော်ဘယ်လိုပြောရပါမလဲဖေကျွန်တော်ဘယ်လိုပြောထွက်ပါမလဲသမီးသဘောပေါက်တယ်ဖေသဘောပေါက်တယ်ဒီမင်္ဂတာငရဲလေးအကြီးမခံတော့ဒီကိစ္စကိုပြေးစီစဉ်မယ်ဒီအိမ်မှာမင်းတို့နဲ့မနေသင့်တော့ဘူးဟုတ်တယ်ဒီမှာမင်းတို့နဲ့မနေနဲ့တော့အခုဒီကိစ္စမှာတရားခံလို့ရုံးမယ်အပွက်ခံရတာမြန်နုတယောက်တည်းမဟုတ်ဘူးတော့ဒါမင်းတိပါလေသမီးမြန်တို့သမီးရဲ့စိတ်တက်စိတ်ရင်းမှသမီးတည်ပါလေကိုရောဖေဖေတို့ကဒီညနေပြောင်းလို့ကျွန်တော်ကနေကြအောင်လို့အဖေသမီးတို့ပေါ်မှာထားရစေနော်ကျေးဇူးတင်ပါတယ်ဘေးဘေးခွေးလို့ရတယ
မေဆိုတာချစ်ပါတယ်အမေ။အမေအဲ့တော့ချစ်ပါစီတူတာလားဒီမှာမင်းငါနောက်ဆုံးပြောလိုက်။ငါအခုပြောမယ့်စကားကိုမျက်နှာမင်းမှာမှတ်ထားလိုက်။စီတူမင်းမျက်နှာကနောက်ဘယ်တော့မှမမြင်ချင်းဘူး။ငါသိရင်လည်းမင်းမလာနဲ့။မင်းသိရင်လည်းမင်းစီငါမလာဘူး။သွားမအယုံမနေနဲ့ကိုကြီးခေါ်ကြခေါ်ကြကဲနင်တို့ငါပြောရင်လေငါမကြောက်ရတဲ့ငါပြောရင်မလားသွားကြသွားနောက်ကြသွားတာလေပါတာပေါ့လေကိုကြီးခိုင်အနေနဲ့ကတော့မောင်စော်ကုလို့တိထားပြီးပြီဆိုလို့ရှိရင်မိသားစုအပေါ်မှာတစုံတစ်ခုတော့ပြောတဲ့နေတယ်ဟာကျွန်တော်ပြောဖို့ကြိုးစားခဲ့သေးတာပေါ့မိသားစုရဲ့ကောင်းခြင်းဆိုခြင်းဟာကျွန်တော်တယောက်တည်းပေါ်မှာပဲမူတည်တယ်ဆိုတာကျွန်တော်နားလည်တယ်ကျွန်တော်သိတယ်ကျွန်တော်သိတာကိုသူတို့ပြောမယ်ဆိုရင်လက်ရှိပုံနေမြဲကြားနေမြဲအခြေအနေထက်ပိုပြီးတော့အခြေအနေကစိုးဝါးနိုင်တယ်ဟဲအဓိကတရားခံတော့ကျွန်တော်လူပဲကိုယ့်ကိုယ်သတ်မှတ်ပါတယ်ကျွန်တော်တရားခံဘာဖြစ်လို့လဲဆိုတော့မိသားစုအရေးထက်စိုးဝါးရေးကိုပဲကျွန်တော်ကပိုပြီးတော့အာယုံဆက်မိတာကိုဒီမိသားစုနဲ့ပတ်သက်လို့တောင်းဝင်တစ်ခုအနေနဲ့ပြောရင်ငါလည်းအပြစ်ရှိပါတယ်ကွာငါမှလည်းငါအားနေချင်တယ်ငါလည်းဒါပေမဲ့ကိုကြီးခိုင်ဒီချိန်မှာကျွန်တော်အားမရဆုံးတော့ကျွန်တော်ရဲ့ဂျမကြီးပဲဟုတ်တယ်မဟုတ်ဆိုမင်းဂျမကြီးကိုယူဆိုင်ပါကွာဒီအိမ်ကြီးမှာမင်းမရှိလို့မဖြစ်ဘူးကွာငါအကြောင်းလည်းပြန်မပြောနဲ့တော့။ဒီမှာဖြစ်နေတယ်။မာလီအရန်တို့ခေါင်းရောက်နေပြီ။မာလီငွေအရန်လိုနေလို့။ဟာငါလည်းပတ်စံအရန်လိုနေတာ။နင်ကလည်းလိုက်ခဲ့။ဘယ်လိုလဲ။မန္တလေးကို။မန္တလေးကို။ဘာမယုံစရာရှိလဲဒီ။ကျွန်တော်ကဒေါ်တင်တင်တော်ရဲ့သားတတိယမြောက်သားနန္ဒာတဲ့အဲ့တော့ကျွန်တော်ရင်မြမလေးယူပါဒါတော့ထပ်ပေါ့ကွယ်ဒါပေမဲ့ပစ္စည်းရတံခိုးကနေတာပေါ့အဲ့ဒါကြောင့်မင်းတို့မေးနေရတာဒါတော့တံခိုးကတော့ကျွန်တော်လေးသိတာပေါ့ဗျာဟိုအန်တီတို့ကျွန်တော်မယုံလို့လားဟဲ့ညီလေးကြည့်ပြောဗျာဟုတ်ပါတယ်အန်တီရေမင်းမေးရလေတော်တော်လေးကိုအခက်အခဲဖြစ်
င်းကြီးအိမ်ပြန်လာမထွက်ရဘူးဘသူ့ကိုမှလည်းမျက်နှာမပြရဘူးအားကြောင့်လေတလွတ်မှမမြောက်ဘူးအဲ့လိုဆိုပစ္စည်းတွေလည်းပြောလိုက်တာတင်းတင်းတော့ကမင်းတို့ညှောက်လာမယ်ဆိုတာငါတို့စီဘာလို့ဖုန်းဆက်တာလဲဖုန်းဆက်စရာမလိုဘူးတဲ့နမေတို့ပြောလိုက်တဲ့ရှင်းပြီလားမင်းတို့ယုံလို့တော့မဟုတ်ဘူးနော်သူကမဆက်နဲ့ဆိုပေမဲ့ငါတို့ကတော့ဆက်အောင်ပါဆက်ဗျာဆက်လို့ရှိရင်လေအမေကလေဒီတိုင်းပဲထွက်လာမှာပဲဘာပြဿနာမှဖြစ်လာမှာမဟုတ်ဘူးနေအကုန်ခဏနေအောင်အနီတို့ကျွန်မတစ်ခုလောက်တော့ပြောမယ်နော်ဒီပစ္စည်းတွေကဘသူပစ္စည်းဒါတင်းတင်းတောရဲ့ပစ္စည်းတွေဟဲ့လားပဲအဲ့ဒါကျွန်မအမေရဲ့ပစ္စည်းတွေအနီတို့စီမှာကျွန်မတို့ကပြန်ပြီးတော့ခက်ခက်ရရနဲ့ပြန်တောင်းတော့မှာငါတို့လည်းနည်းနည်းပါးပါးတော့ပါတာပေါ့ဟာအဲ့ဒီနည်းနည်းပါးပါးအမေကရှင်းပေးမယ်လို့မှားလိုက်တယ်ဟုတ်တယ်ဒါပေမဲ့တခုတော့ရှိရင်နော်ကျွန်တော်အဖေကဒီကိစ္စကိုလုံးဝသိတာမဟုတ်ဘူးအဖေသိရင်မုန်းမေးလောက်တော့နိုင်တယ်ဒါကြောင့်အတီတို့ဖုန်းဆက်ပါနဲ့လို့ပြောတာပေါ့ဟိုဒါပေမဲ့လေကိစ္စဝဆရတဲ့အားလုံးပြီးလို့ရှိရင်ကျွန်တော်အမေကအတီတို့ကိုဖုန်းဆက်လိုက်မယ်လုံးလုံးကြတယ်အနေနဲ့တပတ်ပေါ့ဟေးလေမင်းအမေတော်တင်းတင်းတော်ရဲ့ဂုဏ်သိက္ခာကိုစောင့်သိနေနေတယ်ဒီပစ္စည်းတွေအားလုံးမင်းတို့ပေးလိုက်ကျန်တာတွေတော့မင်းတို့တာဝန်ရှိပေါ့ခေးခရီးကိစ္စဆင့်ညတာနဲ့ဆင့်ညတာတော့ဆေးတောက်စားရှိတော့တောက်လိုက်အောင်နော်ခေးနော်နော်ခေးခေးThank you.
ဥဇော်လာကွယ်လွန်သွားခဲ့တဲ့အတွက်ကျွန်တော်စိတ်မကောင်းမှတော့တနေတော့ဒါပေမဲ့ဥဇော်လာနဲ့ပတ်သက်ပြီးကျန်ရှိတဲ့လုပ်ငန်းတာဝန်တွေတော့ကျွန်တော်ဆက်လက်ထမ်းဆောင်ပါတယ်ဥဇော်လာကကုမ္ပဏီပြန်ပြီးပေးဆက်မယ်ငွေစင်စရာတွေကိုကျွန်တော်လာပေးတာပါသူကကုံလို့ဘလော့တောင်ပြပေးရမှာတိန်လေးတော့ရှင်တိန်လေးတော့ဟောလေမာဥဇော်လက်ကိုယ်တိုင်လက်မှတ်ထိုးထားတယ်ဆက်လို့ဆက်နေပါကုံလေးလည်းမှန်လိုက်ပါဥဇော်လက်ကိုလေးစားတဲ့အနေနဲ့ဒီငွေကိုပြန်ဆက်ရမယ့်အချိန်ကန့်သတ်ထားပါဘူးတဲ့တော်တင်းနေတော့အဆင်ပြေတဲ့နေရာမှာပြန်ဆက်ပါတဲ့ဟိုဒါမှမဟုတ်တော်တင်းနေတော့ကိုယ်တိုင်ကအချိန်တစ်ခုသတ်မှတ်ပေးစီလိုပါလေကျမအချိန်မဆွဲပါဘူးငွေကိုကျမပြန်ဆက်ပါပါကျမယောက်ျားတန်တရားမနဲ့ဒီအကျွေးတွေပါမခံနိုင်ဘူးကျမဆက်ရှင်းနေရကျမတို့ခုတော့ကိုယ်ပြောကျမဒီအိမ်ကိုအမြဲတမ်းကြောက်ခွချင်ကျေးဇူးပြုကျမဒီအိမ်ရောက်တော့ကိုယ်နေဟုတ်ကဲ့ဘယ်ဘာတော့တင်းနေတော့ဟဲ့အဖြစ်စီတို့တို့မောင်မောင်မြောက်လက်ထဲကိုထည့်ပေးလိုက်တာပေါ့ဟုတ်လားဟုတ်တယ်လေဟုတ်အဖြစ်စီကျမလက်ထဲကိုရောက်မလာဘူးနော်အဲ့ကျမတို့လည်းမဆိုင်ဘူးနော်သူတို့ပစ္စည်းတွေယူသွားတော့အတိတ်တည်းလက်မှတ်ထိုးခဲ့တဲ့စာချုပ်ကအဲ့ဒါပဲလေမယုံရင်သူတို့ကိုခေါ်မေးကြည့်လိုက်ပါလားမေးလို့မရတော့သူတို့အိမ်မှာမရှိဘူးနန္ဒအဖတ်ခံလာတယ်အငယ်မလည်းလင်းနောက်လိုက်သွားတာဘယ်ရောက်ရောက်သိဟင်အဲ့ဒါဆိုပစ္စည်းတွေဝယ်တော့ကျမတို့ဆိုင်ထားတဲ့ပတ်စံတွေရောဘယ်လိုလုပ်မလဲစစ်ချပါအဲ့ငွေတွေကျမပြန်ရောပါမယ်တေသွားတဲ့ကျမကိုချပြောသူသိခါတရားကိုကျမဘာနဲ့မှမလဲပါဘူးစစ်ချပြန်ကျမရောပေးပြီသားသမီးမကောင်းတော့မိဘကောင်းမလေးအခဏမှာမကြည်ဟားခြင်းလေနားမထောင်ခြင်းလေကိုကြီးတယောက်နေတယ်ဝတ္တရားရှိလို့ပြောမှာပဲညီမရေတာကြီးတရားလေးရှေ့မှာဆင်းသွားပြီဒါပေမဲ့တာကြီးတရား
ဒီအိမ်ကိုမလာရဲလို့ချမ်းပြရသူ့တငယ်ချင်းတယောက်တော့နေတယ်တာငယ်နန္ဒရဲ့အမှုတွဲထဲမှာရောင်းဝယ်ဖောက်ကားဆိုတဲ့အမှုတွဲကရော့လိုက်လို့လေသူ့မှုကတော့ပေါ်သွားတာပေါ့ညီမလေးပါတမီးလေးယူပါဟဲ့တမီးတော့အကိုကြီးဘာမှမကြားသေးပါဘူးညီမလေးဖေမတေခင်တို့ကအငယ်ကိုစကားတခွန်းတောင်းဆိုသွားတယ်အဲ့ဒါကဘာလဲဆိုတော့တကယ်လို့သူကွယ်လွန်သွားရင်သူ့တအလားဖြစ်တဲ့မောင်စီတို့သူ့ရာထဲမှာခံပြပါလို့အငယ်ကိုတောင်းဆိုသွားတယ်အငယ်လည်းသူ့ကိုခရီးပေးလိုက်ပြပါပြီမင်းဖေယုံကြည်စိတ်ချရတဲ့တားတယောက်ကအငယ်လည်းဘာမှယုံကြည်စရာရှိလဲကွာဟမ်အဲ့တော့တားဆင်းနေဖြစ်မယ်ဆိုရင်ခဏိပဲအငယ်ကုမ္ပဏီမှာအလုပ်ဆင်းလို့ရပါပြီဟုတ်ကဲ့ကျေးဇူးတင်ပါတယ်အငယ်ကျွန်တော်လည်းကျွန်တော်အဖေလိုပဲဒီကုမ္ပဏီမှာအစွမ်းဝင်စူးစမ်းပြီးတော့တာဝန်ထမ်းဆောင်ပါမယ်လို့အဲ့ဒီကျွန်တော်ကြီးပေးပါရခင်ဗျာအေးဒီလိုပဲဖြစ်အောင်ကွာကဲရှင်းနေရမောင်စီတို့ဒီကုမ္ပဏီမှာလောက်ခံလိုက်ပြီဆိုတာအလုံးပြည့်အောင် member တွေကိုအစည်းအဝေးခေါ်ပြပါဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဒီမှာကြတော့ကျွန်တော်တို့လှုပ်ရှားလှုပ်ကလည်းမမေ့ရမရှိပြီးတော့ကျွန်တော်ရွာမပြန်တာ3နှစ်နေရှိပြီဆိုတော့ကျွန်တော်ပြန်မပြန်မှာပါလေဟင်လေဦးတန်းကိုတော့အမေတယောက်နေတယ်ပိုင်ဆိုင်ခွင့်တော့မမေ့ရမေ့ပြန်နေတော့ဆိုမေ့ပြန်ကိုင်ခိုင်นี่มาดูหน่อยมันน่ะนี่ไปได้ปัสสาวะนี่จนมาสู้ท่าได้ใช่มั้ยครับโอเคป่ะงาเมียวไปได้ชิลูกป่ะဘာသူ့ကိုမြန်မြောင်းနေလဲ။ဒီမှာမြန်မောင်းကိုရေကောင်းအောင်ညောင်းပြညာပြီးလမ်းလျှောက်တာ။ကိုကြီးငါ့ညီမကိုစကားတခွန်းတော့ပြောခြင်းလေ။အခုမောင်စီသူတို့စီးပွားရေးအရန်ကိုတက်နေတယ်တဲ့။ငါ့ညီမများတွေ့ခြင်းမလားလို့ငါ့ညီမတွေ့ခြင်းကိုကြီးခေါ်ပေးမယ်လေ။ခွေးဒီတော့ကျမအပြက်ပြောလိုက်ပြီသားကျမတင်လဲနင်မလားနဲ့နင်တင်လဲငါမလားလို့ကျမပြောပြီသားဟာသူချမ်းသာရယ်ဆိုရင်ကျမပြောတဲ့စကားကိုကျမရှော့ချလိုက်မှန်းလားဝေးသေးတယ်ကိုကြီးငါကျမကြောင့်ပါတိပါလေကိုကူအဲ့လိုမနှိမ့်ဆက်ပါနဲ့ကျမကြီး
နင်ကိုသားသမီးဒီပေါ်မှာဘလောက်ချစ်တယ်ဆိုတော့ငါသိပါတယ်အကိုကြီးအဲ့သားသမီးနဲ့ဟဲ့အမေကြီးကိုပြစ်သွားတာလေသူတို့ကျမကိုပြစ်သွားတာသူတို့ကျမချစ်နေစရာအကြောင်းမရှိဘူးကျမညီနဲ့သူတို့အပြီးထောက်ပြီးသားအကိုကြီးနောင်အဲ့သားတွေတွေ့မလားကျမကိုလာမပြောနဲ့မောင်စီတို့မင်းအဖေကိုဇလတ်ပြောသွားတဲ့အတိုင်းပဲကွာမောင်စီဒီကစ조사မှုကြောင့်အန်ကဲကုမ္ပဏီအတိုင်းအဆမရှိအောင်တိုးတက်လာခဲ့အေးဒါပေမဲ့လူတစ်ယောက်ကလုတ်ပိုင်ခွင့်အရေးကြီးတယ်ကွာလုတ်ပိုင်ခွင့်မရှိရင်ဆုံးဖြတ်ပိုင်ခွင့်လည်းမရှိဘူးဒီနေ့အန်ကဲခေါ်လိုက်တဲ့အဲ့ဒီကိစ္စအဲ့တော့ဒီနေ့ကစပြီးအန်ကဲကုမ္ပဏီမှာအန်ကဲလုတ်ပိုင်ခွင့်အားလုံးကိုမောင်စီသူလုတ်နိုင်အောင်မောင်စီသူကို full authority ပေးလိုက်ပြီဗျာကျေးဇူးတင်ပါတယ်အင်ကဲဒါကျွန်တော်ဘဝအတွက်တစ်ခုသေးတော့ရည်မှန်းချက်ပါဟိုကျွန်တော်ဘဝအတွက်ရည်မှန်းချက်ဆိုပေမဲ့ကျွန်တော်ကိုကျိုးတော့မဟုတ်ပါဘူးကျွန်တော်မိသားစုအတွက်ပါကျွန်တော်အဖေမရှိရတဲ့နောက်ပိုင်းဖေတရားရဲ့တာဝန်မျိုးကျွန်တော်မိသားစုပေါ်မှာကျွန်တော်ထမ်းဆောင်နေခဲ့တာခုတော့အငယ်ကျေးဇူးကြောင့်ကျွန်တော်ဆန္ဒပြေးသွားတော့ပါပြီအငယ်ကျေးဇူးကျွန်တော်ဘယ်တော့မှမမေ့ပါဘူးဟုတ်စီသူမင်းကစိတ်ထားကောင်းတယ်လေကွာမင်းကစိတ်ထားကောင်းတော့ကံချမ်းမမင်းအလိုလိုဖေးမှလာတာဩဟုတ်လားအငယ်မင်းကိုယုံကြည်တယ်ကွာCongratulations. What are you going like that, nga jama? What are you going like that? See you may ma claim we bi, bya claim we bi. Xiao jia li bya, xiao jia li.ချစ်စရာကောင်းလိုက်တာချစ်စရာကောင်းလိုက်တာခါရဲဝဲလေးမျက်လုံးမျက်ပါနှခေါင်းပါးစပ်မောင်စောမမောင်စောဗျာမောင်စောမမောင်စောတထည့်ရတဲ့ပဲဘောညီမတို့တွေးစီချင်လိုက်တာတွေးစီနေတာဘောညီမတို့ချင်လိုက်ရင်အကိုကြီးကလေးကိုကောပေးမယ်လေဟင်မတွေးချင်ပါဘူးရှော့ရှော့ရှက်ကျမဒီသားလေးတွေမပတ်သက်ဘူးအပြက်ပြောထားပြီးသားလေကိုကြီးရဲ့အကိုကြီးဘာလို့တော်တော်ပတ်သက်နေရတော့ဒီမှာအကိုကြီးအပြက်ပြောမယ်သူတို့ဖြတ်မလားကျမကဖြတ်မလားဒါပဲပြောနင်ဘလို့ပြောလိုက်တယ်လဲငါညီမရေဒီကလေးတွေကနေမွေးထားတဲ့ငါ့ရဲ့သွေးသားတွေပဲဟာနင်ကိုတန်ရုပ်စီမဖြတ်နိုင်လို့ဒီကလေးတွေလည်းတန်ရုပ်စီမဖြတ်နိုင်ဘူးအေးဒါပေမဲ့ငါဒီနေ့ဖြတ်နိုင်ရတကူတော့ရှိအဲ့ဒါပါလေသိလားငါတသက်လုံးဆွေးဆွေးလန်းလန်းတောက်လာခဲ့တယ်အေးကိုကိုဟာယူပါညီမလေးညီမလေးဘာဖြစ်လာလဲအငယ်ကျေးဇူးပြုပြီးတော့အဖေခဏတော့ထွက်ပြလို့ရမှာမသိဘူးရပါတယ်ဘာဖြစ်လာလဲဟင်မာလေးအဲ့နော်နက်ကိုရတော့အိုင်ဟာတာဆိုဒီမကိုရပြတ်ကြအောင်အိုင်ကိုရခေါ်ထားတာမဟုတ်ပါဘူးခင်ဗျာကို့ဘာကိုရလာတာလဲ
ခေါ်လဲမလာနိုင်ပါဘူးအခုရောက်လာတာလားအာယုံထဲမှာဓာတ်ကြလို့ရောက်လာတာဟဲ့ဒီအိမ်မှာခင်မွန်းတဲ့ယောက်ျားဆုံးမသွားတယ်ဇနီးမယားချစ်တာကျမလေးဟာဟာဟုတ်နေပြီလားဟုတ်နေပြီဆုံးမသွားတယ်ခင်မွန်းတဲ့ယောက်ျားကဇနီးမယားကိုတော်တော်တန်ရုံးစင်ကြီးတာကိုဇနီးမယားနေဘယ်ကမှာလဲသားသမီးအဖို့လဲအမနာစင်တာတောင်းတဲ့ကြီးတဲ့အဖေတယောက်ပါရှင်တည်နေတယ်လေဒါရင်တည်လို့ဒီကိုရောက်လာတာခင်မွန်းတဲ့ယောက်ျားကစည်နာကလည်းကောင်းကံအကျိုးပေးလေးကလည်းကောင်းတော့ကောင်းတဲ့ဘုံဘွားကိုရောက်ပါဗျာအခုဆိုရင်ကောင်းတဲ့ဘုံဘွားမှာရောက်နေပြီကိုစောကောင်းတဲ့ဘုံဘွားမှာရောက်နေတယ်အမလီဝန်တလိုက်တာကိုစောဟဲ့ဝန်တလိုက်တာဝန်တရအောင်ပါဒီကျေပူပြီးဝန်တရအောင်ပါပါခင်ဗျာအဲ့ဒီခင်မွန်းတဲ့ယောက်ျားအခုလူပြီကိုလူဖြစ်နေပြန်ရောက်နေပြီဗျာဒါဆိုလူဝိဇာဖြစ်နေပြီပေါ့မှန်တယ်ဗျာဟုတ်ရဲ့ကိုစောလူဝိဇာဖြစ်နေပြီเออไอ้ดิลูวินซ้าเนี่ยมะยาเกมาส่งด้วยจ้ะอย่าอู้มาจมารเนี่ยส่งอ่ะไม่ได้กูก็ไงเสียสบีไม่บอกเสียสบีไม่บอกตบดาเวมะยาတော့ดักกะกုံทัวร์ดิจนเปลี่ยนมาผิดတော့มั้ยดักกုံทัวร์แกเปลี่ยนไล่ออกมามานี่คุมิโอชีวิตเนี่ยนะชีวิตเนี่ยนะหลบไปอ่ะขะเนี่ยแหละไม่รู้บ่าวตะยอกนี่เดี๋ยวด่าดิเปล่าเสียไม่รู้บ่าวนี่มางาท่าได้อู้อ้าโมลีเนี่ยไสก้าอုံนากาดิยายกินแน่ปีแล้วจู่ต้องดอกสวยอ่ะหาพี่ด่าบ่ขะเนี่ยแหละผิดดิผิดดิยอดๆๆดาขะเนี่ยซาวดิโอ้คุณนี่นอกเดี๋ยวดิลูกยุ่งๆแน่ๆยาแม่อปอกกะลิชิจุ๊กแกงขอไสก้าเกมมาจุ๊กอ่ะแน่ๆสิเนี่ยเอาพี่เปียเอาพี่เจซูเนี่ยเนี่ยตั้วพี่เอาพี่เปียตั้วอเมกุยไข่อะไรมาจมานาเรมาดิซีตัวเอเมเมลูกขอดาจ้าให้ลูกจมาเทนเนี่ยเทียบบ่บ่มาจมาดิอัญญมาเนี่ยตาซีดิไอ้ชื่อมาหยอกฉันรอมองอยู่ในห้องนี้
ตัวขอไปบ่ล่ะตัวขอเลยสุเมติกลิอ่ะกูกลิไม่หอบกูเลยญาติมาเองบ่สิตัวแกกลิพี่รอเมียนนูเนี่ยตัวก็เลยฉิดีเลยกูมาไม่ไปน่ะญาติมาเลยอะเมลีกูไอ้ไข่เอ้บาแล้วไม่ไปน่ะจม้าตาอี้เนี่ยมวยน่ะจม้ามีเว้จม้าไปน่ะว่าจม้ามีจม้าไปน่ะบ่กูไอ้ไข่ญาติมาเปียวอยู่เลยช่วยมาหานี่มวยกูมีหมอบผู้ซู เดี๋ยวเราพิมพ์ช้าหนิล่ะอีโรบะซากะเลยยีเลียวขอไปว่ายีเลียวขอไปว่าตันตันนี่ใช่ยีเลียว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 นี่มา ดีมาแล้วดีมาเฮ้ยมีเลยมีเลยว่ามีเลยเอาไปเลยว่ามีเลยตาสิดูอเมเนี่ยมีเลยมาคว้าจ้าวันนี้เนาะอเมเนี่ยมีเลยมาคว้าจ้าวันอเมมาที่จังก็ลบไปเลยคว้าเอาไม่เองอะคุณเดนี่อเมเนี่ยตาลูก อาจารย์อะเฮ้อเมียเนี่ยถ้าเราอาจารย์เนี่ยลาแก่จ้าละเฮ้อเมียเนี่ยอาจารย์เนี่ยมาเขาเด็กอเมียคู่เชียร์สาวอยู่เลยอเมียตาลูกมีตาสูเลยตุ๊ดเตอร์ลงอุ้มมาคุยแต่แบบเนี่ยอาจารย์ดีจ้าหรอมาเขาเด็กอเมียแต่มีเลยอเมียบอกอเมียยันที่เราเชื่อผิดแต่ว่าสิ่งเช่นนี้เอาอเมียอเมียไม่มีเนี่ยมาคุยจริงมุ้งซู อันนี้แต่ไม่รู้เนี่ยจะดูไลน์นี่ยามาเนาะอันนี้เขาไปอะไรแค่มาเลยอ๋อยามาเอ๋อันนี้มาอย่างทางไหนแตกวะดิมองซีดูว่าเปียงวันไลน์เนี่ยยามาเอ๋
Situ. Kau kena apa? Tak macam lu bawa kau ye. Kau tiada jenak aku ah. Jenak mager dah sih na. Kau kena bawa na. I don't know. Mama, I'm sorry.